တူတူရန်ကုန်တရိတ်ဆောင်ဝင်ရင်သွားကြမယ်မရောက်တာကြောင်ပြီဆိုတော့ဘာတွေပြောင်းလဲသွားလဲကြည့်ကြမယ်နော်လက်မှတ်ကတော့လူကြီး2500ကလေး1500ပေးရတယ်ပြောရရင်တော့တော်တော်လေးတန်နေပေါ့နော်ခိုင်မနိုးပတ်လားဒီနေ့က children party ရှိနေတော့လူတွေကအရန်များတယ်ပြီးတော့ဒီမှာပွဲတွေလည်းရှိတယ်ပေါ့နော်ပိတ်ရက်လည်းဖြစ်တော့တော်တော်လေးကိုများတယ်လူတွေကလေအိုးစားတယ်ကြီးပဲနော်ငယ်တဲ့ကောင်ကြီးမို့ရေးစရင်စိန်ခံရင်စားနေတဲ့ရေမင်းကြီးပါရောက်ပြီခင်းပါကြွေးရတာနေကတော်တော်လေးကိုပူတယ်ပေါ့နော်အဲ့တော့သူတို့တွေနေပူထဲမှာပဲနေနေရတာပေါ့နော်ပူမယ်နော်သူတို့မြောက်တွေကတော့တော်တော်လေးများတယ်ဒါပေမဲ့သူကနေရအရန်ဝင်းနေတော့ဒါကင်မရာနဲ့ရိုက်တာတိတ်ပြီးတော့မမြင်ရဘူးပေါ့နော်ဒီမှာသူတို့ရေဟုတ်တယ်ဒါသူတို့ရေဒီမှာအကောင်တွေထိုင်နေရတယ်ဒီမှာဒီကောင်စားနေဗီတိုပဲနို့တောင်းနေတယ်မြကွင်းဖြူလေချစ်စရာလေးပါမဟိုမဲမြောက်တွေထဲမှာဒီမြောက်တော်လာရတယ်ဒီကအယောင်အစုံနဲ့တဘာဝအယောင်နဲ့အကောင်ကလည်းတော်တော်ကြီးကိုကြီးတယ်ပေါ့နော်အယောင်ကတော်တော်လာတယ်ဒီနောက်သူ့နားမှာဆိုကလေးတွေဝိုင်းပြီးကြည့်နေကြတာပေါ့နော်ကလေးဟိုကတဘာဝဟာနော်တဘာဝဒီအကြီးလေးရှိတယ်ရတင်ကူလက်ကြီးရရှိတယ်ဒီကောကျိုးမကြည့်ဟိုမှာလဲတကားဒီမှာတကားဟိုမှာတကားနေအောင်အောက်မှာလာတာနေတဲ့ဝဝင်ကြီးပါ